နာတော်ငါးရဲ့ထဲမှာကြုံမကောင်းလျင်သခင်ကိုသာဆိုတဲ့အချက်တစ်ချက်ကျင်ရှိနေသေးတယ်ဆိုတာတတိထားမိစေဖို့ပါဖေယားတတိထားမိစေဖို့ပါဖေယားတရားဥပဒေကိုထုံးလုံးမွေနောက်ပြီးအနိုင်ပိုင်းနေတဲ့သူဟာမင်းမင်းဖေယားတယောက်တည်းရှိပါတယ်ဖေယားဒီမှာလို့ဒီတစ်ခါတော့ဖွင့်လို့ပေးပါဒီတစ်ခါပါပဲဒီတစ်ခါတော့ဖွင့်လို့ပေးပါနော်ချုပ်တည်ပြီချုပ်တည်ပြီဗျသမီးတော့သမီးတော်လေးဖေယားအဲ့ဒါကမိဘတွေရဲ့မေတ္တာပဲဗျသမီးတော်လေးကအရွယ်ရောက်လို့လူလားမြောက်လာပြီဆိုတော့သူများတဲ့ပြန်ရင်လည်းနိုင်စီခြင်းနဲ့မှန်ပါဗျာအဲ့ဒါမိဘမေတ္တာဗျာသူများတွေနဲ့ရှင်ပြီးပြရင်ပူပြီးကိုသမီးကိုလှစီခြင်းနာကအရာမိဘတွေရဲ့မေတ္တာပဲသမီးတော်ဟုတ်ပါတယ်မိမိပြရရဲ့ကျူနာလေးပြီကျုပ်တိကျုပ်တိသမီးလေးတို့ကြောင့်ပါဗျာအေးတို့တော်လေဥပဒေငါးချာအထူးထွေကိုရှင်းပြစရာမလိုတော့ဘူးနော်မင်းသိပြီသားဒါရီမင်းသိပြီသားသိပါတယ်ဗျာနမလေးသိပါတယ်ဗျာအေးမိမိမရထွက်လीမိမိပြရရဲ့အသက်ကိုအရေးကြုံလာမယ်ဆိုရင်ဟောရနမလေးကရှင်းရနေအသေးခံဝဲပါတယ်ဗျာနမလေးအသေးခံဝဲပါတယ်ဗျာအေးဒီတော့လွန်နာလေးလွန်ပြီးပြီပေါ့မစ်ကြွန်နာလေးကြွန်ပြီးပြီဆိုတော့အခုဒီလိုအလုပ်ကိုဒါပထမဆုံးနဲ့နောက်ဆုံးဖြစ်ပြီစီတော့နော်မှန်ပါဗျာနမလေးခရီးပေးပါတယ်ဗျာနောက်ကဒီလိုမှုမလုပ်တော့ပါဘူးဗျာကောင်းပြီဗျာကျုပ်ဒီနွားခိုးတဲ့စီရင်ချက်ချတဲ့အချိန်မှာတတ်နိုင်သလောက်ဥပဒေကိုကျုပ်ကျွမ်းကျင်သလောက်စူးစမ်းပြီးတော့စီရင်မယ်အေးဒါပေမဲ့အမတ်ကတော်နဲ့သမီးတော်မှတ်ထားလိုက်ကြတော့ကိုယ်ဒီနေ့ဟာစလို့နွားခိုးတဲ့စီရင်ချက်ချတဲ့အချိန်မှာဖခမဲတော်ဘက်ကနေကောင်းသောကံတရားများရောက်ရှိနေပါစေလို့ဖယားမှာဆုတောင်းလိုက်ကြပြီတော့ကွယ်ဆုတောင်းနေကြပြီတော့ကွယ်အောင်မေဟေးအောင်မေဟဲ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 ပါတော့ဩဗျာနင်းရရှိရတုတ်တုတ်တုတ်နဲ့ဘာလို့ပြည်လာရှိရနေမကဲစားမှနေဟာကဲရမယ်တော့ကဲရမယ်ဟင်ဘာဖြစ်လို့မကဲနဲ့နော်မင်းရပဲငါ့ကိုငွေပေးပြီးကြေအေးတယ်ဆိုငါခရီးပေးခဲ့တာလीဒီမဲ့ကိုစိန်ဘာလို့ကျမတော့လေငွေပေးတိုင်းမကြေအေးနိုင်ဘူးမကြေအေးနိုင်ဘူးဘာဖြစ်ပြန်လဲဒီမှာကျမတို့ရဲ့ကျမတို့ရဲ့နွားလေးကိုတတ်ထားတာလေဟာငွေပေးတိုင်းကြေအေးလိုက်ရင်နောက်တစ်ခါလူမှတက်လိမ့်မယ်မတက်ပါဘူးကွာမတက်ပါဘူးမိဘစိတ်ကိုရှော့တာမှာစိတ်ကိုရှော့နေတာမှာမင်းကိုမတက်ဘူးငါတောင်းဝယူတယ်ရှင်းတောင်းဝယူတော့မရဘူးသူတို့သူတို့တွေကလေသခင်အားကိုပြီးအစင်ဓာမို့ပြီးတော့ကျမတို့ရဲ့ရွာသားတွေပေါ့အုတ်ချုပ်လာတာအေးလေထင်ရလောက်တဲ့အမှုကိုပလီယရနာစမုတ်ကိုကျမကဥတိုင်လျှောက်ပြီးပြီဟောမိမမလုံအရင်မလုံနဲ့နော်အာဒီမှာယူမိုက်တဲ့အဖွဲအမှုလုံးပေါ်ရအောင်တော်နဲ့ကျုပ်လာတရားရုံးတက်မယ်ကွာI'm not afraid to die.
เปียดีเนี่ยတော့တရားယုံတည့်ရမင်းနေပဲဗျာမှန်ပါဗျာအေးကိုကနွားခိုးလဲပါတယ်เนาะမှန်ပါဗျာအမကတော်ကြီးမင်းမပြဒီနွားခိုးတဲ့အမှုစီရင်နဲ့နေရာမှာအချက်ကြကြနဲ့ဥပဒေနဲ့အညီကျုပ်ကတရားစင်ရမှာဗျာမှန်ပါဗျာဒီတော့ကဖြင့် ဒီဥပဒေနဲ့အညီစီရင်တဲ့အခါမှာတရားဥပဒေလမ်းကြောင်းအပေါ်မှာတတ်နိုင်သလောက်ကျုပ်ကတော့ကြိုးစားပြီးစီရင်ဆုံးဖြတ်ပါပဲအေးလို့ဖြစ်ပါတော့ကြောင့်ဒီအချိန်ကစပြီးအဲ့ဒီဥပဒေစီရင်ချက်ချတဲ့နေရာမှာကျုပ်ဖက်ကအနေပြီးတော့ကံကောင်းခြင်းများရောက်ပါစေရပါစေလို့တော့ဆုတောင်းပြီးတော့အမကတော်ကြီး မှန်ပါဗျာအေးတရားဓမ္မသစ္စာကအများမှတ်ချဖို့ဗျာအများမှတ်ချဖို့နော်စကားတတ်တိုင်းလဲရှောက်ပြောနေလို့မဖြစ်ဘူးလေနော်စကားတတ်တိုင်းရှောက်ပြောလို့မဖြစ်ဘူးဗျာမှန်ပါအေးစကားအစ်အဖြစ်အမှန်နဲ့တစ်တရာဘလူပါလဲဆိုတာကိုမူကွင်းအောင်စစ်ဆေးရတယ်အပြစ်ပေးပြန်တော့လဲဥပဒေနဲ့ကြောင့်အပြစ်ပေးရတာဗျာမှန်ပါဗျာအေးမင်းတို့အမိုက်ကောင်အရှုပ်တရားတော့ တရားမသိတဲ့တရားမရှိတဲ့သူတွေပေါ့ကွာအေးဥပဒေဘုတ်နဲ့ဇာကားအစစ်အဖြစ်မှန်နဲ့လှစ်ဝဇန်နေလှစ်ဝဇန်နဲ့ကြွားလုံးနေမှာပဲအမတ်ကတော်ကြီးဖေဟာကျုပ်တို့တရားယုံတက်ကြမယ်ဗျာ มหาตมัยท่อลุตระตมัยญัมกะสมองคันพุ่ยชิ่นอกต้ายทวาปี้นวะยาซาเมญญะละตงทาเตยาติมีอภิวงบ้องหนูพะยาชะนี่นีลากันตะเพมา นัวโคหมู่ซีนยะมีผิดติตั่วอัจฉะจะมั่นกันอ๋อทุ่งตั้นเซนลาชื่อแต่ไอ้ห่อนี่ก็อุยรออนันตพยาอัจฉุกก็เว้ซีนเป็นรอบเนี่ยก้าวล่ะบีบีเนี่ยเก้นัวโคคาเรนัวชินเมียวย่องหนีจักบีล่ะกวยรุกันซีนยะมาเปียเอ้ นัวคูญาโกย่องหนีจักบีล่ะกวยรู้เจ้าสิเจ้ามาเปียเก้นัวโครุมิ้นโนสติสงสัตสิซิยะเมซูยิงเอ้ตาตมีมะก้องโลชิยตามะก้องยิงพะกินโกตัดโซเรอุบริชิเปียโตผิดบาตอจ้องอะตินนัวโครุมาพะกินชิดะล่ะเปียพะกินมะชิเจ้ามาเปีย ကောင်းနေပြီဗျအေးသမီးမကောင်းလင်လဲအမေကိုတတ်မိခင်သတ်ဆိုတာကတော့ရှင်တို့နဲ့မဆိုင်ဘူးဖြစ်နေပြီအေးဒီလိုဆိုရင်ဖြင့်မရမကောင်းရင်လင်ကိုသတ်ဆိုတဲ့အခုဘယ်ထုံနှံလဲရှိသကိုကွယ်ဒီတို့တော့လဲဒီဥပဒေနဲ့သင်တို့နဲ့တော့မဆိုင်ဘူးသင်တို့နဲ့ဆိုင်တဲ့ဥပဒေတစ်ချက်ရှိသေးတယ်ဗျ แต่เป้มากาวลิเสียโกตัดเสียโซเดอหมู่ทุ่งดันชื่อเดอะด้วยดินโนมาเสียเมียชื่อดะละกวยโลเสียเมียไม่ชื่อเจ้ามาเพียเฮ้กาวลิบีเปียกาวลิบีเปียมีนโนมามีนโนโกตีนเนเสียแลไม่ชื่อหูเดโซร่อ
Minu ha, ikan sinzi, dia kau cipto dehu. Mama, pia. Pianya si teri cikhe sodalu. Meyom ya ni dalah pia, meyom ya ni dalah pia. Bejau no, wimla maji. Iemu go, di mari je. Sungkai we maya deba pia, sungkai we maya deba pia. Mei mau maji. Tiada siapa yang tiada, semua kama, topian tarik, anarong ayat tema, cuma kau lihat, tak kira tak sura, acer tak acer yang si ni dia sura, tadi thami zibu bapa ya, tadi thami zibu bapa ya. Hobi dah be. Amma ji, how beza be? Cuk, dari ilal lupa dua rapsi. Tahu mama ribya, tahu mama ribya. Kau mibi ribya. Ke? Hei, noa koro. Ribya. Cuma kau yang tak kengo tak sode. Uri thona si di atoi. Ni no ma. Si si lah, mana? Mama, jangan biar mama. Si si jawab ya, si jawab ya. Kau mi, di cakap dia betul tak? Nenek bayar, macam tu. Yang tu yang biasa. Ha, Xiaoli, halo. Macam tu kalau jodoh, we baby lo. Nenek bayar macam ini jodoh ni, lele baby ni dia. Nenek bayar macam tu macam apa? Hey, hey, hey. Yang tu yang biasa macam ni. Hey, tolong ting. Minum bapa ni lo. Tadi yang yang gua, tadi yang gua.